Hello, sandeepgoda.com.wifi caller. Chow, siya tinga nama conditional statement pide if statement ko li lagay de. Achi ni yu bomb video apit ho gira o. Adi chay ma chow achi niya taku ba santa de. If so video de ma achi ni taku yide. Achi ni ma yin apit dp ho bi. Achi ni ma ma yes yes dp ho bi so video. DPU so we do so we don't send a game. E R S E S. Okay. A cool other no chain in the cool my send a mamma when a chain in the cool my send a mamma. Eleven. Okay. You know what? Even good is all I'm INT integer x squared. The deep. Okay. Next, you go to that. Continue to time with the room. Okay. If x debit is equal to 21, that's when dp to women as one as dm system dot r dot pind print line u raw as tinst y o u n g n. Okay. Daga chini number tip. The x ka nasene h ka nasetine the tenemini yeu so in dp to me as y as dm system dot out dot pind print line u or 2 o 2 o l t o. Okay. Da o y ba no. Okay. Aip yu to me. Ero da shi ma jano tenge bi da ba aku pyan mi lo pyan nui bya da. Pyan nui bya da di ni di ka pa ma. Okay, u or 2 o. Aku jano san tat kha da if statement ma conditional a chain ni de khu tha bi set tat de ai chain ni man yin dp so yi thau bi me ai chain ni ma yin aw ga phi s ko a phi ko thau bi me. Okay, aku tin lo naw de khu wa ja lo a chain ni na khu ko ma san tat me de khu le ko ma san tat u bi lo a chain ni na khu ko ma san tat de kha da ja lo logical operator lo la ba bi hou ma s ka 21 ne ni 21 ne ni ya me bi lo x ka 30 aw le ngai ya me. Okay, a chain ni na khu san tat lai da x set da mu bari even phit de x set da mu wa 21 ne le ni ya me pi lo yan dian paw ya na pi lo da na khu long ma ma ya ma pi lo x set da mu wa 30 aw le ngai ya me a ri chain ni na khu long ma ma 30 aw le ngai ya me 21 ne le ni ya me a ri chain ni na khu long ma yin a ri phi u thau bi me da ma hoh yin lo di phi u thau bi me aw ga phi u thau bi me. Okay, da khaw pyan twa ji lai me. ဒီမှာကျွန်တော်20 21လို့ထားတယ်နော်အဲ့တော့အဖြေဟောက x တန်ဖိုးကဟဲ့ variable ဖြစ်တဲ့ x တန်ဖိုးက21နဲ့ညီရင်ပြီးတော့30အောက်ငယ်အဲ့တော့21နဲ့ညီလားမညီဘူးလား21နဲ့ x တန်ဖိုးကညီတော့ကျွန်တော်အပေါ်မှာ variable ဖြစ်တဲ့ x တန်ဖိုးကို21လို့ပေးထားတယ်ပြီးတော့30အောက်ငယ်တော့ငယ်ဘူးလားငယ်တယ်ရဲဘာလို့လဲဆိုတော့21 variable x တန်ဖိုးက21ဖြစ်တယ်အဲ့ဒီအခြေအနေနှစ်ခုလုံးမှန်တဲ့အတွက်ကြောင့်ထုတ်ပေးမယ့်အဖြေကအောက်ကစစ်တမ်အော်ပရေတလိုက် you or stay yan အဲ့ဒီဖြူတူပြီးမှာ run လိုက်မှာကျွန်တော်အော်တခုမှာ imd x is equal to semicolon ညာနေ okay get run လိုက်မယ်ဒီဖြူ okay you or stay yan သင်ငယ်သေးတယ်ပြောနေတာပါလဲဆိုတော့ဒီမှာကျွန်တော်အချိန်လေးတစ်ခုပေါ်ပဲဆန်တက်တာမဟုတ်ဘူးเนาะနှစ်ခုလုံးပေါ်ဆန်တက်တာ21နဲ့ညီရမယ်အဲ့လိုပဲ30အောင်ငယ်ရမယ် okay နောက်တစ်ခုကျွန်တော်ဆန်တက်ကြည့်အောင်21အောင်ငယ်ရမယ်30အောင် okay x တန်ဖိုး21တက်ကြီးရမယ်30အောင်ငယ်ရမယ်21တက်ကြီးမယ်30အောင်ငယ်ရမယ်ဆိုတော့22နဲ့29ပေါ့နော်အဲ့ဒီကြားတယ်အဲ့တော့အဲ့ဒါမှန်တယ်ဆိုရင်ဒီအောက်ကအဖြေကိုထိုးပြပါအဲ့ဒါမှားတယ်ဆိုရင်ဒီအောက်ကအဖြေက21တက်ကြီးရမယ်နော် x တန်ဖိုးကပြီးတော့30အောင်ငယ်ရမယ် run ကြည့်လိုက်မယ်ကျွန်တော်ဂျူအ2ဦးသင်သိ OY ပြောနေတာဘာဖြစ်လို့လဲဆိုတော့အောက်ကအဖြေကိုထိုးပြတယ်ဒီ s ဆိုတဲ့အဖြေကိုထိုးဘာကြောင့်လဲဆိုတော့အပေါ်ကအခြေအနေမမှန်လို့21တက်ကြီးရမယ်သူကကြီးလာမကြီးဘူး21နဲ့အတူတူပဲအစင်ပဲရှိတယ်30အောင်ငယ်ရမယ်ဒီအချိန်လေးတော့မှန်တယ်30အောင်ငယ်တယ်ဒါပေမဲ့အချိန်လေးကနှစ်ခုကိုစမ်းတက်တာနှစ်ခုလုံးမှန်မှားတာလေဒီဖြူကိုထုတ်ပြီးမှအခုတစ်ခုပဲမှန်တယ်တစ်ခုကမှားနေတဲ့အတွက်ကြောင့်ဒီဖြူကိုထုတ်ပြီးတယ်အဲ့လိုပဲနှစ်ခုလုံးမှားလဲဒီဖြူပဲထုတ်ပြီးမယ်တစ်ခုမှန်တယ်တစ်ခုမှားလဲဒီဖြူပဲထုတ်ပြီးမယ်ဘာလို့လဲဆိုတော့ကျွန်တော်ကနှစ်ခုလုံးအချိန်လေးနှစ်ခုလုံးမှန်မှားတာလေအပေါ်ကအဖြေကိုထုတ်ပြီးမှဖြစ်လို့အမှနောက်တစ်မျိုးရှိသေးတယ်နောက်တစ်မျိုးက and မဟုတ်ဘူး or ဟိုဟောโอเคဟိုဟောတို့ချောင်းနှစ်ချောင်းဥပမာရှာကြည့်လဲတွေ့လိမ့်မယ်ဟိုဟော x တန်ဖိုးက21ထက်ကြီးရင်ဖြစ်စီတို့မဟုတ်
ဒီအဖြေကိုထုတ်ပေးမယ်ဒါမှမဟုတ်နှစ်ခုလုံးမဟုတ်ဘူးဆိုရင်တော့ဒီအဖြေကိုထုတ်ပေးမယ်အဲ့တော့ run ကြည့်လိုက်မယ် you stay အဖြေကိုထုတ်ပေးတယ်ဘာကြောင့်လဲအခြေအနေနှစ်ခုမှာတစ်ခုကမှားတယ် x က 28 ထက်ကြီးမယ်ဆိုတော့ဒါတော့မှားတယ်ဒါပေမဲ့ ဒီအခြေအနေကမှန်နေတယ်30အောင်ငယ်တယ်ဟုတ်တယ် x က 28 30အောင်ငယ်အခြေအနေနှစ်ခုမှာတစ်ခုမှန်ပြီးတော့တစ်ခုမှားနေတယ်ဒါပေမဲ့ on နဲ့သုံးထားတာတစ်ခုပဲမှန်လို့လိုတယ်ဖြစ်တဲ့အတွက် 28 ထက်ကြီးရင်ကြီးမကြီးရင်30အောင်ငယ်အဲ့ဒါဆိုရင်ဒီအဖြေကိုထုတ်ပေးလို့ပြောရတဲ့အတွက် အခြေအနေတစ်ခုမှန်လို့အဖြေထုတ်ပေးလိုက်တယ်အော်ဒါပဲအဲ့တော့ကျွန်တော်တင်တာက logical operator နှစ်ခု and ရ or ရ and ကိုရင်းရင်ဒီတင်ကြတာ and နှစ်ခု or ရင်းရင်တို့ချောင်းနှစ်ချောင်းเนาะအော် and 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 ရဲ့တဘောကကြတော့အခြေအနေစတဲ့အခြေအနေနှစ်ခုလုံးမှန်ဖို့လိုတယ်မှန်မှအပေါ်အဖြေကိုထုတ်ပေးမယ်ဒါမှမဟုတ်ရင်တော့ ERC RC လက်သေးခွင့်နဲ့မှရှိတဲ့အဖြေကိုထုတ်ပေးမယ်အခြေအနေတစ်ခုပဲမှန်ပြီးတစ်ခုမှန်ရပြီဆိုရင် or ထုတ်ပေးမယ် or နဲ့တဲ့ on logical operator မှာ or ထုတ်မယ်ဒါဆိုရင်အခြေအနေတစ်ခုမှန်ရပြီနှစ်ခုလုံးမှန်တယ်ရမလို့ဓမ္မဆိုတစ်ခုပဲမှန်တယ် x က 28 ထက်မကြီးဘူးမှားတယ်ဒါပေမဲ့ x က 30 အောင်ငယ်တယ်မှန်တယ်အဲ့ကြောင့်မလို့ပေါ်အဖြေကိုထုတ်ပေးရ you are staying ဆိုတော့โอเคနောက်ထပ်ဥပမာတစ်ခုကျွန်တော်ဆက်လုပ်ကြည့်မယ်နော်အာနောက်ထပ်ဥပမာတစ်ခုကကျွန်တော် string variable ကိုကျွန်တော်မတင်ပေးရသေးဘူးနော် variable type တွေမှာကျွန်တော်integer နဲ့တင်ပေးပြီးွားပြီဒါပဲတင်ပေးပြီးွား string ကိုမတင်ရသေးဘူးအခုကျွန်တော် string ကိုတွားကြည့်မယ် string string ကတော့စာတတ်တန်ဖိုးတွေကိုတူလောင်တာ okay အဲ့တော့ပထမ string ကိုတူလောင်တာ string ဆိုတဲ့ variable လေး variable နာမည်ပေးရမယ် FATHER father လို့ကျွန်တော် variable နာမည်ကိုပေးလိုက်မယ် variable နာမည်က father data type က string string data type ကဘာလို့ data တွေကိုတူလောင်လဲဆိုတော့ sara data တွေကိုတူလောင်မယ် sara data တွေဥမာအခု father က c captain captain အဖေက bo okay အဲ့ဒီ captain ဆိုတာ sara ဖြစ်နေတယ် 1 2 3 4 5 6 7 8 9 ကနန်းနေမဟုတ်ဘူး ကျွန်တော်ရှေ့မှာသုံးခဲ့တာအားလုံးကကနန်းနေချေချေပဲ double ရာလဲ decimal point ပါတဲ့ကနန်း integer ကလည်းဟိုဒိတ်တွေကနန်း okay နော် အခု string နောက်တစ်ခုဒီဆောင်မယ် string string mother အမေဆိုတဲ့ string တခု data တခုဒီဆောင်မယ် string variable တခုဒီဆောင်မယ် variable ရဲ့ data type က string ဖြစ်တဲ့အတွက်ကြောင့် sara demo တို့လောင်မယ် sara demo တို့လောင်မယ်ဆိုတော့ အမေက doc t doc to doctor အမေက doctor အဖေက captain wow such a great life huh okay ဒီမှာကျွန်တော် if statement တခုထားမယ် ထားပြီးတော့ အခြေအနေနှစ်ခုကိုစက်တက်မယ် ရေတော့ if statement အပြီးရေးချလိုက်အောင်ねESS okay get ပြီးွားရနော်အခြေအနေနှစ်ခုစမ်းတက်မယ် if အကယ်၍များအမူတီချီရဲ့အမူတီချီရဲ့မတ်အော်ဖီးရဆက်အဖီတီချီရဲ့ father exactly is equal to captain အဖေဟာအဖေဟာဘူဖြစ်ပြီးတော့and b တော့အမူတီချီရဲ့ mother exactly is equal to doc doctor အမေဟာ doctor ဖြစ်နေခဲ့မယ်ဆိုရင် hey ဖြူ ထုတ်ပေးမယ် okay that's why stm system dot out dot print line you can get it free အဲ့ဒါအလကားပေးမယ် okay နော်အော်ဒါမှမဟုတ်ရင်တော့အဖေရဲ့ doctor လည်းမဟုတ်အဖေရဲ့ doctor ဒီအခြေအနေနှစ်ခုလုံးမမှန်အမေဒေါက်တာအဖေကပ်တန်ဆိုတဲ့အခြေအနေနှစ್ခုလုံးမမှန်တော့တစ်ခုပဲမှန်နေရယ်ဘုံနှစ်ခုလုံးမမှန်အောင်ဆိုရင်အဲ့ဒီဖြူထုတ်ပေးမယ် you can get nothing free in life ဝါဝါလာကမြအောင်โอเคကြည့်ကျွန်တော်ပရိုဂရမ်လေးကိုပြန်ကြည့်မယ်ကျွန်တော်ပရိုဂရမ်ကပရိုဂရမ်ဘာရီအေးဘက်တိဆောက်တယ် father ဆိုတဲ့ name ပေးလိုက်တယ် သူ variable data type က string ဖြစ်တယ် string type variable data type ဖြစ်တဲ့အတွက်ကြောင့် သူ sara တွေတူလောင်လို့ရတယ် sara တူလောင်တတိထားပါ ကျွန်တော် variable ကနန်းတန်မှုတွေတိဆောက်တော့က double count မထည့်ဘူး သူ sara တွေတိဆောက်တဲ့အတွက်ကြောင့် double count ထည့်ရတယ် mother variable ကိုတိဆောက်တယ် တိဆောက်ပြီးတော့ သူ့ရဲ့ data type က string လို့တတ်မှတ်တယ် အဲ့ဒီအတွက်ကြောင့် သူ ထည့်ရမယ့် တန်မှုက string variable ဖြစ်တဲ့ sara တွေထည့်ရမယ် ပြီးရင် double count တွေကြားထဲမှာထည့်ရမယ် okay အခု variable နှစ်ခုရပြီ father တန်မှုက captain mother တန်ဖိုးက doctor okay အဖေ doctor အဖေ captain အမေ doctor တကယ်ကမှ if statement conditional statement တွေ့ရတယ် အဖေဟာ captain ဖြစ်ပြီးတော့ အဖေဟာ captain ဖြစ်ပြီး အမေဟာ doctor ဖြစ်ရင် နှစ်ခုလုံးတော့အခြေအနေက အဖေရော captain ဖြစ်ရမယ် အမေကလည်း doctor ဖြစ်ရမယ် နှစ်ယောက်လုံးအဲ့ဒီအခြေအနေမှာဖြစ်နေတယ်ဆိုရင် you can get it free အလကားရမယ် အဲ့ဒါမှမဟုတ်ရင်တော့
you can get another freaking life. One more, Bama Lagamia, Randy Lemon, or Bapi Beam later. You can get it free, Lagayam, but don't Lagayam go. Okay, get day, make that a pity. Okay, a medium, I don't know, to cook your line, Amiga. It's who I see, house, WIFE1, house one, ancient Malu Yolan. Okay, after the road center has in Nakulum Bamano, you know, father get day, man, eat it, father Varigibe, Tamua get day, man, eat it. My mother got a doctor here, I mean, exactly is equal to doctor. The Tanajam, a doctor of Piniam. I remember she would know mother Varigibe to Longare, string value, housewife, and a lot of people to women, people of Peter William, Nakulu to my Peter Wimmer, and all about you to William, Randy Mimio. You can get nothing free in life, huh? Woman like a bomb, yeah, okay, now. Now that's in the Kulong Mamalo. Chin the Kulong Mane, not a good man, yeah, okay. Throw out the way, Chinny. The Kumaho to Kumai, the Chinny Logi Major, so on the Mirare, to Chonaton, Kibo Machadi, you know, blue for him, Makota, okay, to Chonaton the Gita. A pair kept a PNP or Tomaho Omega Taut up here. A pair kept a PNP, Tomo Omega Taut up here. D few to women. As Dama Mahoeno, very Oga Pew to women. The Kuman Pito Buya, the Kuman Dileme. Photo to the Valley Ever Damua, Captain Pianide. About my photo to the Valley Ever Damua, Captain. And I did Kumami, not who are mother got daughter, Piam, and Yura Dame, mother got housewife Pianide. Edoja, mother got condition, D. Dubia condition, Chinia Mamau, Rama Chinia Mane, Dame, the Kuman Man, the Alure Logical Operator, all Dona Raja, and the Kuman Mane, Pia, or Pew to Buya. My, mother got out of here, and I got not good on you. If you don't know about you to women, run you later. You can get nothing free in life. That's a good one. Okay. Bomb of my lagamia, look here over there. This is the Bobo Hammer, Dodi Matinaga, the Bobo Sijinaga, conditional or logical operator, don't you a man, and Tom Hall, Tuchonaton, the Shaji Kiboma, or Piame, and so in the Kulum Mame. Also, in the Kumo Kuman. That's why, a poor few to women, if not much EFP. In the Kulong, okay, now I'm a whole penny, and don't let him and don't let him the Kuban Mani game is win. Do a Nakulong Mamayama pit right now, as not got few to women, do my whole or don't let him out, Nakulong Mamma's win, as not got few to women, that may or don't let him out the Kumo the Kuman, I guess, win or poor few to women. Good, I don't know. สตรีมฟาร์อีเวทดูว่าจะทําได้ถ้าว่าเราอินเทอร์ชาติติงเกเรดาเบติงเกเรฟลุ๊กฟลุ๊กไม่ได้อะไรอยู่ทีนี้โอเคอินเทอร์ชาติดาเบเนติงเกเรอินเทอร์ชาก็กันนั้นดีเต็มในตรงนี้ก็ชอบคุณครูเสร็จแต่มันเบาดาเบก็จะเราแต่มาบาแต่มาเปเปมาแต่เปเปตําหมู่มาเลยเปเปมาแล้วตําหมู่ใช่มั้ยยาเปมาแล้วตําหมู่ใช่มั้ยตรงนั้นเลยตําหมู่ครูโอเคอ่ะส่วนจะเอาดาเบสวยดีดาไดก็ต้องดูเลยอะกูจะเราบาต้องนะเลยมันจะสตรีมสวยเอ่อสาระใหญ่เท
အဲ့ဒါကိုတိချာမှတ်ထားပါကျွန်တော်ဒီနေ့အစ်စ်တင်လိုက်တာနောက်နေ့ကနောက်နေ့တင်ခဲ့တာရောလဲဆက်ပြီးတင်ပြုံးမယ်โอเค if conditional statement ကိုငါတို့တိချာကျင့်ရမယ်ဒီတင်ခဲ့တာကိုလည်းတိချာကျင့်ရှေ့ရတင်ခဲ့တာကိုလည်းပြန်ကျင့်စိတ်ကူးတွေနဲ့ကြိုက်တယ်လို့ဟိုဥပမာလေးတိဆောက်ပြီးတော့ run ကြည့်နောက်တကယ် programming ကိုလက်တွေ့ကျွန်တော်တင်ပြတဲ့အချိန်ဟာ gain ကြီးဆွဲတဲ့အချိန်ညာရင်ခင်ဗျားတို့ဒါမတက်ရင်လုံးဝမရဘူးเนาะဒါမှမဟုတ်ခင်ဗျားတို့ဒီ java မှာ conditional statement ကိုကောင်းကောင်းကြုံရရင် php javascript jquery ajax အားလုံးလိုရဖြစ်အောင်ねโอเค that's all for now thanks you guys I'm a wife from www.salilicoda.com get